မေးဝန်တစ်ခုကိုမော်လာနာမုဖ်တီအလီဆဗ္ကာဖြေကြားပေးသွားမှာဖြစ်ပါတယ်။ဆရာတီမေးခွန်းကမလေးရှားနိုင်ငံကဟာလီမိုင်ေးလာဆီ။ကိုယ်နဲ့တွေးမတော်တားမဆက်တစ်စိအမျိုးသမီးတစ်ယောက် ਨੇ ဆလမ်အပေးอยู่မလုတ်ထိုက်လို့ကျွန်တော်တိထားပါတယ်ခမရ။ကျွန်တော်ဇဝေးဇဝါဖြစ်နေတာကဆလမ်ရဲ့အတိတ်ပင်အလောရှင်မြရဲ့ငိမ့်ညမ်းတာယာမှုအပေါအတင်းအပေါ်ကြောက်ရောက်ပါသေးဆိုတာဟာအလွန်လှပပါတယ်။ ဒီတော့အပေးကြောင်တစဉ်အမျိုးသမီးနဲ့အမျိုးသားဆလမ်အပေးอยู่မလုတ်ထတ်ရလေဆိုတာရှင်းပြပေးစေလိုပါတယ်။ကျွန်တော်ကြားသိထားတာမှားရင်လည်းထောက်ပြပေးပါဆရာ။ကျွန်တော်လုပ်ငန်းဝင်မှာဒါနဲ့ပတ်သက်ပြီးအခက်တွေ့နေလိုပါတယ်။ကျွန်တော်တို့အစ္စလာမ်ရဲ့အစိုးမားတဲ့ကလူမှုပေါင်းတင်းဆက်ဆိုင်ခန္ဓာမှာအလွန်အရေးပါတဲ့အစိုးမားတစ်ခုကပါလေဆိုတော့ကျွန်တော်တို့တဦးနဲ့တဦးတွဲတဲ့အခါကျရင် ကျွန်တေ <cido> ာ်တို့ဆလမ်ဆွာကျွန်တော်တို့အိမ်တိမ်သွားတယ်မဂျ်လိစ်တခုသွားတယ်ဆိုရင်နဲ့ကျွန်တော်တို့အစ္စလာမ်ကဆုံးမှဆလမ်၃ခါပေးရမယ်ဆလမ်၃ခါပေးရတခုကတော့အိမ်ထဲမဝင်ခင်မှာအစလာမုအလေးကွမ်ဆိုပြီးတော့အပြင်းနိဆလမ်ပေးဒီဆလမ်ဒီဒါခွင့်တောင်းတဲ့ဆလမ်အိမ်ထဲကလူကဒီဆလမ်ရဲ့ जवा ပေးလဲရမပေးလဲ ပြ oil, ha, ha goodbye, you, ီးတော့လူအိမ်ထဲကလ <h> ူကတကားဖွင့်ပြီးထွက်လာတဲ့အခါကျရင်ဒုတိယကျရင်သူ့တို့ဆလမ်ပေးမယ်အစလာမုအလေးကုသူလည်းစကားပြောမယ်ထိုင်မယ်ပြီးသွားရင်ပြန်ဝင်ကြည့်ကျရင်နောက်တစ်ချိန်ပြန်ပြီးတော့အစလာမုအလေးကုဆလမ်ပေးရအောင်မဂျလစ်သခုထိုင်ဝိုင်းတစ်ခုမှတွိုင်းဆလမ်၃ချိန်ရှိတယ်။ခွင်တောင်းတဲ့ဆလမ်ခွင်ပြူးပြီးခြေရရသွားတဲ့အခါမှာထိုင်တဲ့အခါမှာနောက်တစ်ချိန်ဆလမ်ပြန်ထားတဲ့အခါမှာဆလမ်ဒါမနမေဆလလာလာဟူအလေးဝဆလမ်ဟာ ကျွန်တော်တို့ကိုမွမင်အချင်းချင်းကြမှာချစ်ခင်မှုတွေရင်းနှီးမှုတွေတိုးပွားစာတိုးပွားလာစေဖို့အတွက်ဆလမ်ကိုဖြန့်ချကြပါအဖျူဆလမ်ဆလမ်ကိုဖြန့်ချကြပါဆိုတဲ့မိတ်မာကျက်ကလည်းပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်မိန်ကြားခဲ့ဒီဆလမ်ရဲ့အဓိပ္ပာယ်ကလည်းပဲအခုနမေခွန်းရှင်မေးထားသလိုမျိုးပဲငြိမ်းချမ်းခြင်းကိုပေါ်ဆောင်ပေးတယ်ဆိုတဲ့အဓိပ္ပာယ်အဆလမ်ကအလရှင်မြတ်ရဲ့ဂုဏ်တော်များအနက်က ကုန်းတော်တစ်ခုဖြစ်တယ်။ဒါတော့ဒီမှာအ സ്സ လာမဘယ်လို၄နဲ့လဲဆိုရင်အ സ്സ လာမအလัยကုမ်ဆိုတာကကျွန်တော်တို့နှုတ်ဆက်တယ် good morning လို့ဘာလို့နှုတ်ဆက်တယ်ဆိုရင်ဒါမနေ့ခင်းအတွက်မင်္ဂလာရှိပါနေ့လယ်ခင်းအတွက်မင်္ဂလာရှိပါကျွန်တော်တို့အစ္စလာမ်ရဲ့ဆလမ်ကတာအလီနဲ့တယ်အ സ്സ လာမအလัยကုမ်အဒီပဲကအမြဲတမ်းအမြဲတမ်းအမြဲတမ်းအတွက်လှစီမြေငင်းငန်းတာယာမှုအပြားပြခမားပုံမှန်ရှိနေပါဒုနယာမှာလည်းငင်းငန်းတာယာမှုရှိရပါစိ आखिरत มาเลညီငယ်မှုရပါသည်ဆိုတော့အတိပဲတက်ရောက်တယ်အဲ့ဒီအတွက် tion อิสลามဟာဆလမ်နဲ့ပတ်တက်ပြီးတော့ဘလောက်အလေးနဲ့맹းကြလဲဆိုရင်တအိမ်နဲမှာပဲတဏီယာတဲမှာလူနယောက်ကတွေးတယ်တွေးပြီးတော့လူခဏနေတော့နာယံတစ်ချက်လောက်ခြားသွားတယ်နောက်တစ်ခေါက်ပြန်တွေးတဲ့ခါကျရင်လဲဆလမ်ပြန်ပြီးတော့ပြီးပါတယ်အလောက်ဆလမ်นี่အများကြီးပြီးဖို့အတွက်อิสลามဟာကျွန်တော်တို့ကိုမိန့်မှာထားတယ်အဲ့တော့ဇလမ်ပြီးခြင်းဟာလည်းပဲဆุนနတ်ဖြစ်တယ် သို့ပေမဲ့တစ်ဖက်မှာအစ္စလာမ်ကဆလမ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုအမိတ်ပေးထားတယ်လို့နောက်တစ်ဖက်မှာအစ္စလာမ်ကကျွန်တော်တို့နဲ့သွေးမတော်တားမဆက်တဲ့တစိမ်းအမျိုးသားတွေအမျိုးသမီးတွေအချင်းချင်းဟိုတအားကိုရင်းနှီးချွမ်းဝင်သွားအချင်းချင်းရင်းနှီးနီးလက်ပွန်းတီးနေတာကိုအစ္စလာမ်ကတားမြစ်ထားရင်းနှီးနီးမလိုအပ်ပဲနဲ့စကားပြောတာဆိုတာကိုလည်းပဲအစ္စလာမ်ကတားမြစ်ထားတယဝင်လူအပ်ချက်မရှိပဲနဲ့ တရားနဲ့တရားစကားတော်ပြောခွင့်အစ္စလာမအခြေ мян တော်ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကလည်းအပတ်တကြီးကဖြေခဲ့ဘူးတယ်ကို့အမျိုးကာလုံးမဲ့အမျိုးသမီးတယောက်တော်မှနေကမလိုရသေးဘူးဒီအမျိုးသမီးရဲ့အခြေအနေကိုပဲကြည့်ခွင့်ရှိတယ်တရင်တဏီသွားပြီးသူနဲ့စကားပြောခွင့်မရှိဘူးဆိုရင်ဂျန်တဲ့အမျိုးသမီးဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စဉ်းစားစရာမရှိဘူးအဲ့တော့အစ္စလာမ်ကတဆိုင်အမျိုးသားနဲ့အမျိုးသမီးကိုမလူအပ်ပဲစကားစမြည်တော်ပြောခွင့်မပေးဘူးဆိုရင် မလူအပ်ပေနဲ့စကားတော်ပြောခွင့်မပေးဘူးဆိုရင်ဆလမ်ပေးရမလားဆိုတဲ့မေးခွန်းဟာတကယ်တော့ပေါ်လာเสียကအကြောင်းရှိ ው မရှိဘူး။မင်းနဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့တိုက်တွန်းချက်အရဆလမ်ပေးခြင်းဟာဆุนနတ်だပေမဲ့အလရှင်မြတ်တိခင်ကောင်းတဲ့အစာချီးမြှင့်ပါတယ်။ကျွန်တော်တို့ဒီဗီကာပညာရှင်တွေကိုရန်နဲ့ဟာဒီသ်တွေတဲကနေမက်စလာတွေကလည်းနဲ့ဆိုင်ဆိုင်ကောင်းနှုတ်တင်ပြတဲ့နေရာမှာတတော်ကိုအမြင့်เจเจနဲ့တို့ရောဟာအိုမတ်ကိုခြားပြခဲ့တယ် ကျွန်တော်တို့ကတစ်ခါမှမြင်လိုက်တာကဆလမ်ပီးချင်းကဆွနတ်တိောက်နဲ့တိောက်ဒူအာပီးတာတိောက်နဲ့တိောက်ရင်းနှီးကြောင်းဝင်စီတာချစ်ခင်စီတာဒါပေမဲ့ပညာရှင်တွေကသူတို့ရဲ့အမြင်ကတအားဆူရောက်တယ်ဒီတစ်ခါမှဆွနတ်ကိုအကောင့်ထဲပေါော်နေရင်လည်းနောက်တစ်ခါမှဆူကြူ ड़ी အများကြီးဝင်လာနိုင်တယ်ဆွနတ်ကိုကျွန်တော်တို့ကတစ်ခါမှဦးစားပေးပြီးတော့သွားရင်နဲ့နောက်တစ်ခါမှဒီအမျိုးသားနဲ့အမျိုးသမီးရဲ့ကြားထဲမှာ ဆุนနတ်ရဲ့ပေါင်ကိုကြော်သွားပြီးတော့မှရှရီယတ်ကတားမြစ်ထားတဲ့ဟိုဒီ네ပယ်ဒီအားလုံးကို네ခ okay, ျွန်သွားပြီးတော့မှပရဒါရဲ့စီမင်းစီကဲနေကိုချိုးဖောက်နိုင်နေတယ်နောက်ဆက်တွဲအများကြီးရှရီယတ်နဲ့ဆန့်ကျင်မဲ့ကိစ္စတွေဖြစ်လာနိုင်နေတယ်အဲ့ဒီအထဲကြောင့်ဗီကာပညာရှင်တွေကပြောတာဒီဆလမ်ကိုဒစိန်အမျိုးသားအမျိုးသမီးဘေးဝင်မရှိရှေအကြေးတဦးတယောက်က베လိုက်တယ်ဆိုရင်လည်းပဲကျွန်တော်တို့က जवा ပေးတဲ့အခါမှာ သိထဲကနေပဲကျွန်တော်တို့베လိုက်တယ်တခုတော့ရှိတယ်အရာခါဘာလဲဆိုတော့တစ်ဖက်မှာရှိနေတဲ့အမျိုးသားနဲ့အမျိုးသမီးอ่ะအသက်အရွယ်အားဖြင့်တအားကွာဟာအမျိုးသမီးကတအားကိုအသက်ကြီးနေတယ်သူရဲ့အနေထားကဟိုလူစိတ်လူငယ်ကြီးစိတ်ဝင်စားလောက်တဲ့အနေထားမရှိတော့ဘူးကျွန်တော်တို့ရဲ့အမေအွယ်ကြီးကျွန်တော်တို့ရဲ့ကြက်ကြီးအွယ်ကြီးအဲ့လိုတက်ရွယ်တအားကြီးတော့အဲ့လိုအခါကြန့်အဲ့လိုအမျိုးသမီးတွေတသိမ့်မင်းဖြစ်နေကြစာလံ베ဝင်ရှိ အာရ်ဆလာမ်မပေးရဘူးဆိုတော့လုပ်ငန်းခွင်မှာအခေခဲဖြစ်တယ်ဆိုတော့လုပ်ငန်းခွင်မှာအခေခဲမဖြစ်ပါဘူးအလုပ်ထဲဝင်သွားတဲ့အခါမှာလူတွေအားလုံးထိုင်နေတယ်ကျွန်တော်တို့အစလာမူအလัยကွမ်ဆလာမ်ဘီဘီဘရူမာမကြည့်ဘဲနဲ့ကျွန်တော်တို့ဝင်သွားလိုက်ကျွန်တော်တို့ရောက်ချောင်းတည်အောင်အပြင်ကနေအစလာမူအလัยကွမ်ဘရူမာမကြည့်ဘဲနဲ့ကျွန်တော်တို့ဆလမ်ပေးပြီးဝင်သွားလိုက်တကယ်တော့ရှရီယတ်ပေါ်မှာလိုက်နာနေတဲ့ဂျင်တုံးနေဆိုရင်အင်ရှာအလာဘာမှအခေခဲမရှိပါဘူးအဲ့တော့ဒီခုနမေးထားတဲ့လူငယ်လေးရဲ့မိကုန်အနည်းချက်ပြီးပြန်လိုက်မယ်ဆိုရင် ပညာရှင်ကြီးဟာဒီအမျိုးသားတသိန်းအမျိုးသားအမျိုးသမီးကိုဆလမ်မပေးပါနဲ့ဆိုတာနောဇူဘီလာတမန်တော်ပေးထားတဲ့အမိန့်ကိုစန့်ကျင်ပြီးတော့မှသူတို့ပေးခြင်းမဟုတ်ဘူးဒီဆလမ်ကိုပေးဖို့အတွက်အမိန့်ပေးတာလေတမန်တော်ပဲဒါပေမဲ့ဒီတသိန်းသားအမျိုးသားတွေအမျိုးသမီးတွေရင်းနှီးနှီးမနေဖို့ပေးခဲ့တဲ့မိန့်ကြားချက်တွေလည်းပဲဒီပညာတွေလည်းတမန်တော်ပဲပေးခဲ့တာအဲ့တော့တမန်တော်ပေးခဲ့တဲ့အမိန့်นี่အားလုံးရှုတော်ပေါင်းဆောင်ကနေကြည့်ပြီးတော့မှ ဒီနေရာမှာတော့တမန်ရဲ့ဒီအမိန်ပေါ်မှာအမလုံးမြေဒီနေရာမှာတော့ဒီအမိန်ကိုဦးစားပေးမယ်ဆိုတဲ့ပုံစံနဲ့ပညာရှင်တွေကခွဲကြံစိတ်ဖြာခေချင်းဖြစ်တယ်ဒါကိုကျွန်တော်တို့နားလည်ရမယ်ဒါကိုကျွန်တော်တို့သဘောပေါက်အောင်အခုနောက်မေဝန်